ကစားတယ်ပေါ်ပေါက်ခဲ့တဲ့အသားတိုးထုတ်ကုန်တွေတင်ပို့ရောင်းချမှုနဲ့ဆက်နင်းပြီးရေတက်ခွဲကမလငါးရီနေ့မှာဖမ်းဆီးမှုတွေထပ်မံပြုလုပ်ခဲ့ပါတယ်။ဒီတစ်ခါမှာတော့ BRF အစားအစာကုမ္ပဏီကထုတ်တဲ့အသားတွေမှာအစာအဆိပ်သင့်စေတဲ့ပိုးရှိနေကြောင်းကိုဖုံးဖိပေးထားတယ်ဆိုတဲ့ဓာတ်ခွဲခန်းတွေကိုပြစ်မှတ်ထားပြီးရှာဖွေဖမ်းဆီးမှုတွေပြုလုပ်ခဲ့တာလို့သိရပါတယ်။စစ်ဆေးမှုအရဓာတ်ခွဲခန်း၅ခုနဲ့အဲဒီကုမ္ပဏီရဲ့စီးစည်ရေးဌာနတွေကဆေးဘက်စစ်ဆေးသူတွေကိုမှန်မှန်မကန်ရာလတ်တွေပြခဲ့တယ်လို့ Federal ရေတက်ခွဲကထုတ်ပြန်ခဲ့ပါတယ်။စိုက်ပျိုးရေးဝန်ကြီးဌာနမှကိုစလဲတအူးရဲ့ ဆိုရမနေ့ကဘရာဇီးနိုင်ငံကအသားတွေကိုတွင်းယူခဲ့တဲ့နိုင်ငံပေါင်းဆတဲ့နိုင်ငံကနေဆာမိုနဲလာပိုးတွေ့ရှိကြအောင်အကြောင်းကြားစာ၄၀၀ကျော်ကိုဝင်ကြီးဌာနကလက်ခံရရှိခဲ့ပြီးတိုင်ချမှုရဲ့80ရာဂနိုင်လုံးလောက်ကအယုကဖြစ်တယ်လို့သိရပါတယ်။မလငိုင်းနေဖန်ဆီးမှုကတော့ဒီအရှောက်တော်ပုံစတင်ပေါ်ပေါက်ပြီးခရတ္တရမြောက်ဖန်ဆီးမှုဖြစ်ပြီးရဲဝင်နဲ့190နဲ့ဘရာဇီးပြည်နယ်၅ခုမှကျဲမာရေးဌာန21ခုတို့ရဲ့ပူးပေါင်းဆောင်ရွက်မှုဖြစ်တယ်လို့သိရပါတယ်။ BRF ဟာကမ္ဘာအကြီးဆုံးအစားအသောက်ထုတ်လုပ်တဲ့ကုမ္ပဏီတွေကတစ်ခုအပါအဝင်ဖြစ်ပြီးအဓိကအားဖြင့်နိုင်ငံပေါင်း220ကျော်ကိုအသားတွေတင်ပို့ရောင်းချနေတဲ့ကုမ္ပဏီဖြစ်ပါတယ်။ဒါပေမဲ့ဒီကိစ္စပေါ်ပေါက်ပြီးခရက်ကနိုင်ငံချို့ဟာဘရာဇီးနိုင်ငံကအသားတွေကိုအတင်သွေးမကန်တော်ဘူးလို့သိရပါတယ်။